မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ရန်ကုန်တိုင်းလွှတ်တော်နေယမန်နေ့ညဘုံပေါက်ကွဲမှုဖြင့်မော်လမြိုင်ရှိတောင်တိုင်းစစ်ဌာနချုပ်ထဲသို့ drone ဖြင့်ပုံကျဲတိုက်ခိုက်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ရန်ကုန်တိုင်းအလုံးမြို့နယ်ရန်ကုန်တိုင်းလွှတ်တော်နေတွင်ယမန်နေ့ညပိုင်းဘုံပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းတိုင်းလွှတ်တော်နေနေထိုင်သူများနဲ့ရဲတရင်မြစ်တချို့ထံမှသိရသည့်ဒီဇင်ဘာလ1ရက်နေ့ည9:35မိနစ်ဝန်းကျင်အချိန်အလုံးမြို့နယ်စမ်းချောင်းမြို့နယ်အနီးရှိရန်ကုန်တိုင်းလွှတ်တော်ဝင်နေတွင်ပေါက်ကွဲမှု3ချိန်ဖြစ်ပွားခဲ့ကြောင်းဘုံမှာဇက်တိုက်3ချိန်ပေါက်ကွဲခဲ့ခြင်းဖြစ်ပြီးနေရာတိကျမသိရှိရပဲတိုင်းလွှတ်တော်ဝင်နေတွင်ပေါက်ကွဲသည်ဟုသာသိရှိရကြောင်းစမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်တွင်နေထိုင်သူပြည်သူတို့ကပြောဆိုသည်ရန်ကုန်တိုင်းလွှတ်တော်နာမှာပဲပေါက်တော့သုံးလုံးဇက်တိုက်ပေါက်တယ်မနေ့ညက 9:35 မိနစ်လောက်ရှိမှထင်တယ်သူတို့ကနေတော့အတန်ကိုအကျဲကြီးချရတာဟုစမ်းချောင်းမြို့နယ်အောင်ချမ်းသာရွက်ကွက်နေထိုင်သူပြည်သူတို့ကရှင်းပြသည်အလားတူဒီဇင်ဘာလ1ရက်နေ့ည 9:29 မိနစ်ချိန်မွန်ပြည်နယ်မော်လမြိုင်မြို့အရှိတောင်တိုင်းစစ်ဌာနချုပ်ဝင်းတဲ့သို့ drone ဖြင့်ပုံကျမှုဖြစ်ပွားခဲ့ကြောင်းစစ်ကောင်စီတပ်က drone ကိုလိုက်လံပစ်ချရန်စူးစမ်းခဲ့ကြကြောင်းသိရှိရသည်မနေ့ည 9:29 မိနစ်ချိန်မှာအရှိတောင်တိုင်းစစ်ဌာနချုပ်ကို drone နဲ့ဆော်သွားတာစစ်သားတွေကအောက်ကနေတနက်တင်တဲ့ drone ကိုအောက်ကနေပြန်ပြစ်တယ်။ဒါပေမဲ့ drone မထီဘူးပြစ်တယ်တော့ drone နဲ့ဘုံတန်ကြတဲ့ရောအတန်တော်တော်ကျဲတော့မြို့ကပြည်သူတွေကြားလိုက်ရတယ်ဟုမော်လမြိုင်ကပြည်သူတို့ကပြောဆိုသည်။နိုဝင်ဘာလ16ရက်နေ့ညနေပိုင်းကလည်းမော်လမြိုင်မြို့ပေါ်အရှိတောင်တိုင်းတိုင်းစစ်ထောင်နာချုပ်ရတာခတိုင်းနှစ်ပလဲခန္ဓာကျင်းပါနေစေရှာထူအိုနီပညာဘွယ်အယ်ဖာဘက်စ်တပ်ဖွဲ့က face win ခမိခါဇေ drone နှစ်စင်းဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရာတပ်ဖွဲ့မှနှုတ်ဦးတည်ဆုံးပြီးအရာရှိတချို့ထိခိုက်ဒဏ်ရာရရှိရကြောင်းသိရှိရသည်အာဘိနာဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်